ဆိုဒီဘက်ကတယောက်ကိုအညံမင်းလိုက်နော်အမ်ဒီဘက်ကပါအညိုရောင်ဝတ်ထားတဲ့ထက်နဲ့အခုဝင်နေအမ်ပါစပို့တို့အဲ့လိုချင်းလို့ကစားလားအမ်ဟိုဟာချင်းတို့ကတော့အရင်တော့ကစားပြစ်တယ်ဗျဟိုအားကစားလို့ကတော့ဝါသနာပါတယ်ပေါ့ဒါပေမဲ့ဟိုအားကစားတာဝါသနာပါတာအချင်းနဲ့ပတ်သက်ရင်တော့မကစားတတ်ဘူးပေါ့ဟာအမ်အသက်ကလာရှိနေလေအသက်ကတော့ဟိုဟာအသက်ကတော့28ပါဒါပေမဲ့ပြမာကြည့်ရင်တော့28လို့တော့မထင်အောင်လုံးဝချစ်စရာလေး Okay Awesome အမ်ဒီဘက်ကဖနက်ဖြူနဲ့ကိုကရောအဲ့လို sport တို့ဂျင်တို့ကစားတာကြိုက်တာဂျင်ဆော့ကတော့မစားဘူးအားကစားလို့ရတာကြိုက်တယ်ဘလုံးကန်တာကြိုက်တယ်ဘလုံးကန်တာကြိုက်တယ်အသက်ဘယ်လောက်ရှိလဲ27 27အမ်ဒီဘက်ကအပြာနဲ့ကိုကရောအဲ့လို sport တို့ဂျင်တို့ကစားတာကြိုက်လားဟုတ်ကျွန်တော်မာရှယ်နဲ့အဲ့ချင်းတွေပါကစားကျွန်တော်သဘောကျတယ်အသက်ကရောအတက်ကရော26မြ26ဟုတ်ကဲ့ဆိုဟိုတောင်းအကူအော်လို့ဂျင်နိုစပေါ်တို့ကစားရတာကြိုက်တာဂျင်နိုစပေါ်တို့ကြိုက်ပါတယ်ဟုတ်ကဲ့ဆော့ပြတော့ဆော့ပြပါတယ်ပိုင်းတော့ဆော့ပြပါနော်အတက်ကရောတက်ကရောညီမလေးပါချမ်းsorry အတက်ကရော25ပါခင်ဗျ25 so ကျော်ဤတယောက် Friday night ညူကြော်လွားဖို့ဘောရာတစ်တီလို့နေပြီထင်တယ်ရတယ်အစ်စ်ယူမီအက်မှာကို့အတန်လေးနဲ့ဟယ်လိုလိုက်ရုံပဲလေယူမီနှလုံးသားချင်းချိတ်ဆက်စို့အဲကောင်မလေးထိုင်းစရင်ရောဘလို့မျိုးသဘောကျတယ်ဟိုတောင်းအကူအရင်စဲဟာကျွန်တော်လားမသိဘူးဟုတ်အဲကောင်မလေးထိုင်းဆိုတော့နည်းနည်းအနီးခက်ရေးပုံလေးမျိုးလေးသဘောကျရပါတော့နော်မျိုးလေးပို့ပြီးတော့စင်ဝင်စားရပါတော့ဟိုကျူဖြစ်တဲ့ကောင်မလေးကိုပို့ကြိုက်တယ်ဗျာว่า extrovert ล่ะ introvert intro extrovert ตัวว่าสิวะเนาะไอ้โหดิเวก็อเปียนเนี่ยกว่าอ๋อฉันว่าจะเอาโหคอมมานด์นี่ตัวเนเน่ปิ๊บๆเลยตัวจ้ะปิ๊บๆเลยวะอะไรฉิบกองในปุ๊นนั่นดิว่า extrovert ล่ะ introvert ล่ะไอ้บ่อะไรจ้าได้บ่เนาะย้ายนี่ยังว่าพี่ also ดิเวก็อภิเนี่ยกว่าอ๋อကော appearance တက်ဆိုင်သူရဲ့ mindset ပို့ပြီးသဘောကျတာမျိုးမနှွေးထွေးတာမျိုးမအေးတယောက်လေပေါ့နော်ကိုယ်နှွေးထွေးပေးတာ view ဆိုင်ပေးတာကျင်နာပေးတာသဘောကျတယ် Wow extrovert introvert introvert ပဲနဲ့သွားမယ်ထင်တယ်ဒီဘက်ကအမင်းနဲ့ပေါ့ဟာအကိုကတော့ဟိုဟာဘလို့ကောင်မလေးမျိုးသဘောကျလဲဆိုတော့ဝါးကစ်ကစ်လေးနဲ့ပေါ့ပဖောင်ဖောင်လေးနဲ့ပေါ့ကိုအသေးရတိုင်းလေးဆွဲလို့ရမယ်ကောင်မလေးမျိုးပေါ့အဲ့လိုကောင်မလေးမျိုးဆိုရန်လုံးဝဟတ်ထီရောရန်သဘောကျရောဟာ extrovert ရာ introvert အကူကတော့ဟိုပါဘောအဲ့နှစ်ခုတည်းဆိုကြားနေပဲပေါ့အကူကပျော်ရွှင်လဲနေတတ်တယ်လို့စိတ်ချမ်းသာလေးနဲ့ပေါ့ပျော်ရွှင်ထားတတ်တဲ့လူမျိုးလေးမှပါတယ်ပေါ့အဲ့လိုပုံစံလေးပါဗျအမ်ဂျီဒီဟာခလက်အဖြူနဲ့ပေါ့အမဲမဲပြီးနာအကူsorry ba chill out ba phet lo le m kai da shi lo la ambi do ne twi bi de tan ni o ma hot do a cha ma kli san ne ba kli san kli da yu ga di ba da a me ne sai wen ne ko mi ti ba no hot pi ba ဘလို့မင်းကလေးမျိုးသဘောမကျဘူးလေမင်းကလေးဘလို့မင်းကလေးသဘောမကျဘူးလေဆိုတော့ဟိုဟာအမင်းကလေးမှာတော့သူ့တံပိုးနဲ့သူရှိကြတာပဲပေါ့အဓိကမင်းကလေးသဘောမကျတဲ့မင်းကလေးပေါ့သဘောမကျတဲ့မင်းကလေးကတော့ဟိုပေါ့အဲယောက်ျားလေးတွေဟိုပေါ့တံပိုးမထားတဲ့မင်းကလေးမျိုးတို့ဘာလို့ပေါ့အဲ့လိုမျိုးဆိုရင်သဘောမကျသဘောကျတဲ့မင်းကလေးကတော့ဟိုနာလို့ပေါ့အပြန်အလှန်ပေါ့အခုတော့မင်းကလေးမှာအပြန်အလှန်ရှိရ respect ပေါ့အဲ့လို respect ကိုရှိရပေါ့ဟိုအဲ့လိုမျိုးပေါ့ကျွန်တော်အင်္ဂလိပ်စကားနည်းနည်းဟိုဟာ respect ပဲဖြစ်သွားရင်နားလေးပဲပါကိုယ့်ရဲ့ reflect ကဘာလဲမကောင်းတဲ့အချက်ကတော့ဟိုဟာအာနာတက်တယ်ပေါ့အလုံးကအာနာကတော့ပတ်စံချီးတယ်ပေါ့ပတ်စံအရင်ချီးပြီးပြန်မရအများတယ်ပေါ့ဒါပေမဲ့အရှိကကောင်မလေးကတော့ပတ်စံမချီးပါနဲ့လို့ဟဲ့ Okay အဲ့ဆိုဒီဘက်ကဂျင်းနဲ့တကြိုက်တဲ့ကောင်မလေးရဲ့အချက်ပေါ့မကြိုက်တဲ့ကောင်မလေးဆိုတော့ကောင်ကြိုက်နေတာလည်းမကြည့်လို့ခရရဘူးရှင်
အဲ့လိုမျိုးတော့ဒီကြတော့မရှိပါဘူးကိုလက်ခံကြွေးလိုက်ပြီဆိုရင်တော့အကုန်ကြိုက်ပါလေဘာပဲလို့လို့အဲ့ဆိုကိုယ့်ရဲ့ rough flag ကအော်အာကျွန်တော်ကအဲ့လိုမျိုးတော့စစိုးဝါတော့မရှိဘူးဒါပေမဲ့နည်းနည်းကျွန်တော်တခါကြက်လိုက်ရှင်တော့ကျွန်တော်စကားတိတ်နာမတောင်တောက်ပြည့်အောင်အဲ့လိုမျိုးနာမတောင်တဲ့တောင်ပါနည်းနည်းဒါဆိုခေါ်ပါတာပေါ့အောင်โอเคมีแล้วอ่ะกอมาลียังไม่ใจได้เฉยกูใจได้กอมาลีเดียวไปปုံเซมမျိုးဆိုရင်ไม่ใจได้กอมาลีปုံเซมမျိုးဆိုရင်ဟောကွာမျိုးยังတောက်ဆစ်ဖြစ်တဲ့ကဲမျိုးသိမ့်မကြတောက်ဆစ်ဖြစ်တယ်ဆိုတော့ยังမြင်းလောင်နေရမြတ်အမျိုးကြီးဆိုသိမ့်မကြဖြောဘွားဖြောရှင်ပို့ဘွားနေတက်တယ်ဟောပုံเซมမျိုးกอมาลีဆိုပူใจတယ်ဗောဘာဆိုအကိုရဲ့ reflect ကအောင်အကိုရဲ့မကောင်းတဲ့အချက်ဆိုရင်ဟောလည်းခုနအတိုင်းကောင်းပါတယ်ဗောနော်လှုပ်ရှင်လာလှုပ်တယ်စကားနာတော့ချစ်တော့ချစ်တယ်ဒါပေမဲ့အလူမလာဘူးဗောနော်ပုံเซมမျိုးဗောအဲ့ပတ်သွားတယ်ဗောနော်နည်းဆိုးရရပါတယ်ပပွားလေးရောအနေရမယ်လတ်ဂျွိဟီဒါဝါဘာလို့ကျွန်တော်ဖြုတ်တာလဲဗျာကိုကနည်းနည်းစကားတက်ပြီးတော့နည်းနည်းရိုးတက်တဲ့တည်းမှာပါရောအဲ့တော့အဲ့ဒီကဗျာဆန်းနာမကြအမမရိုးတက်တာမဟုတ်ပါဘူးဖရိုဂျမလေးတွက်နေကိုငိုလိုက်ရပြီကွာတွေ့ရတွေ့ရတယ်ဝမ်းသာပါတယ်အကိုကြိုက်တဲ့ပုံစံလေးမျိုးပေါ့ပေါ့ပေါင်းလေးနဲ့ဆိုပါခုနအခုတက်တူးတွေ့ပြီအာဟောကဘာဖြစ်လို့လဲလိုက်ထိုးခြင်းလို့လားတက်တူးချုပ်ပေးလိုက်အောင်လားတက်တူးမြန်ဩတက်တူးလားကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါအော်နေရာဝစ်ချတော့အဒီဘက်ကချင်းနဲ့အကိုအရင်စမိလက်ခေါ့ဟုတ်အရက်တို့စနေလို့တောက်တာအင်း night out ဒီဘက်ကျွန်တော် night out တော့မထွက်တတ်ဘူးဗျဒါပေမဲ့ကျွန်တော်စလိတ်တောက်တယ်ပြီးတော့ကျွန်တော်ဘီယာတောက်တဲ့ကြိုက်တယ်ဗောဒါပေမဲ့ကျွန်တော်ဘီယာတော့ဖြတ်ထားတယ်အခုလောမမတောက်ပြဘူးနော်ကြာပြီဗောဒါပေမဲ့စလိတ်တော့ကျွန်တော်တောက်တဲ့ကြိုက်တယ်ကိုယ့်ရဲ့ကောင်းဝမ်းလေးကအလကမှာလည်းကျွန်တော်ကိုယ်တိုင်လည်းတောက်တယ်ဆိုတော့အဲမျိုးတော့ကျွန်တော်မရှိပါဘူးသူတောက်တာပေါ့အဲ့ဆိုဝါသနာပါတဲ့အရာတွေရောဝါသနာပါတဲ့အရာရဲ့ကျွန်တော်ဟိုဟာတချင်းဆိုတာလည်းပါလေဝါသနာပါပေါ့နော်အဲမျိုးဂိမ်းနေပါလေဆိုတာရောအရင်ကတော့ဂိမ်းရန်ဆော့ဘူးတယ်ဒါပေမဲ့အခုနောက်ပိုင်းမဆော့တော့ဘူးကျွန်တော်မျက်လုံးလည်းနည်းနည်းဟိုဟာပြစ်လို့လဲကြိုက်လို့ကျွန်တော်အာရုံကြောတိတ်မကွာပြစ်လို့မဆော့ပြစ်တော့ပါခင်ဗျာအတော့တချင်းဆိုတာဝါနနာပါလို့ပြောလိုက်တယ်နော်။ဟိုလေးအဲဆိုတချင်းလို့ဆိုပြလို့ရမလား။ဟာရညလုံးနာနာညဆိုပြအောင်ပေါ့။ခနာတပြုံးလာတဲ့မြေမဟုတ်ပြီမဲလေ။အဲဝုံငါချပါတဲ့တန်ရိုးစလေးတွေမူထားတဲ့မတိုင်းမင်းစင်ငယ်မတိုင်းအဲ့ဟုတ်အဲ့ဒီဘက်ဟုတ်ကဲ့စနေတို့အရတို့တောက်ရတာကြိုက်လားနောက်ဒီဘက်ထွက်တက်လာပေါ့နောက်ကတော့ဘယ်မှထွက်ပြုတ်ပြတခါတလေပေါ့စေတို့ရတို့တောက်တယ်ဟောဟိုကူဝန္ဒနာပါတဲ့အရာတွေရောအဲဝန္ဒနာပါဆိုတဲ့မျိုးပေါ့နော်အမျိုးဖော်လုံးကံသဘောကျရပြီးတော့အမျိုးဒီအဖရီဂျိုအက်ဒီတင်းဘိုင်းပါညာပေါ့နော်အမျိုးဝန္ဒနာပါရတော့အများကြီးပဲဗျာအဲ့ဒီတိလ်ဆောင်တာဘာညာလဲဝါနာပါတချင်းဆိုတော့ဝါနာပါမယ်အရင်အတန်မကောင်းတော့မပြောရဲဘူးတော့တော်ကြဆူပြခိုင်းနေတော့ဆိုတော့အဲ့ဆိုကိုကောင်မလေးကတောက်တဲ့စာတန်ရောစင်ပြလာအာပူကြိုက်တာပေါ့ပူတော့လို့ရတယ်တော့ပတော့လိုက်ရှာတယ်ကအဲ့ဆိုကောက်ကတလိုက်အရင်မချင်ဘူးရမနေ့ကနှုတ်ပြပါလားအတခုဟောမျိုးကြေသားလောက်မဲ့စကားတခွန်ဘာလို့ဖြစ်ဖြစ်ပြန်ကြားကြည့်တာဗောနော်နည်းနည်းလေးအဲ့တော့ပြောချက်ဘူးတော့ကားပဲကားနာလေးပြည့်ပြည့်ပေါ့တခုမြင်ရလာဦးရင်ခဲအဘယ်နာမြင်ဖြစ်
อ่าดาวก็ทะชิ้นสู่อย่าว่ะล่ะนะอ่ะอะตันตึกไม่กลางเนาะอะตันตลอดไม่กลางที่ดีกว่าป่ะได้อย่าว่ะได้ซื้อซื้อจิเลยป่ะเนาะเออดาวทะชิ้นเยอะกว่าก็ไม่ไปละกูส่งนี่จ้ะทะชิ้นตะโพบ่กูยังจ่ายอยู่แล้วส่งนี่จ้ะเพชรทะชิ้นทะชิ้นซอพูอิ่มเยมั้ยทีนะเนาะอ่ะซอเยว่าลานาเดเรีย how to disappear เนาะทะชิ้นไม่ใช่สุดเนาะOkay. Fighty. Joe met me down on the train yard. Cancel his fate cause he found to her. I know he's an over his head. But I love the man like nobody can. He moved mountains and pounded to ground again. I was the guy getting high to fight for the things that they hold deep.To forget that. Wow. This is how to disappear. I should have it. So that was a video. Don't want to slowly as I go on. Still in my head. The agenda is following it. Ah.ใช่ว่าเลยเชื่อได้ตัดดูชีละนะกันตัดดูไม่ใจจ้าวไม่กลีอ่ะฮะตัดดูใจเด็ดอ๋อเข้าใจฉันว่าเลยฉันว่ามาแล้วฉันว่าจะใส่ยอดได้อยู่มั้งเนาะฉันว่าประมาณต้องมามาวันเนาะฉันว่าน้องน่าอยากจะอยากไปเตรียมนะเตรียมเชื่อฉันนะมั้งนั่นได้ไล่ไปเฮ้ยเชื่อดีวะจริงๆว่าอยู่ๆเดี๋ยวจริงๆได้ตัวอ่ะอ๋อฉันก็อยู่อ่ะสึกาอะตันอ๋อเนี่ยอะตันวินนี่อ่ะอีอะตับได้ซะได้ดูอ๋อแล้วคุณน่ะตอนได้ซะได้ดูพี่อ่ะนะเออป้องเลยอ่ะเนาะตั้วตอกจังเลยอยู่ๆเดี๋ยวจริงๆได้มาเลยรู้เหมือนแล้วอยู่คุณน่ะปู่เนี่ยเนี่ยกูเหมือนแล้วพอกว่าว่าแล้วทุกเช้าตีเลยอ่ะกูชอยมูเวจิอาร์เอาไปเลย With you I can be sad with you Just take my hand and fly